အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးကတော့ခရီးသွားရတာကြိုက်တဲ့သူတွေအတွက်ပါကျမတို့မြန်မာနိုင်ငံမှာကြော်ကြားပြီးတော့လူတွေအမြဲတမ်းသွားလေရှိတဲ့ချောင်းသာခရီးစဉ်တစ်ခုအကြောင်းကိုမြန်မာလိုတွေးပြီးတော့အင်္ဂလိပ်လိုရေးပြပေးပါမယ်တေချာလေးအာရုံစိုက်ပြီးတော့လေ့လာကြဖို့အကြံပြုချင်ပါတယ်ရှင်ကဲဒါဆိုရင်စလိုက်ကြရအောင်လွန်ခဲ့သောနွေရာသီကငါအထူးခရီးစဉ်တစ်ခုအနေနဲ့ချောင်းသာကမ်းခြေကိုသွားခဲ့တယ်လွန်ခဲ့သောနွေရာသီကဆိုတော့last summer ငါသွားခဲ့တယ်လွယ်လွယ်လေးပဲ I want ဘလို့သွားလဲအထူးခရီးစဉ်တစ်ခုအနေနဲ့ဆိုတော့ on a special trip ဘယ်ကိုသွားရလဲလွယ်လွယ်လေးချောင်းသာကမ်းခြေဆိုတော့ to ချောင်းသာ beach ဒါကြောင့်မို့အားလုံးပေါင်းလိုက်မယ်ဆိုရင် last summer I went on a special trip to ချောင်းသာ beach လွန်ခဲ့သောနွေရာသီကငါချောင်းသာကမ်းခြေကိုအထူးခရီးစဉ်တစ်ခုသွားခဲ့တယ်ကဲဒါဆိုရင်နောက်တစ်ခုဆက်မယ်အဲ့ခရီးကငါမိသားစုနဲ့အတူပျော်ရွှင်စရာစွန့်စားခန်းလေးဖြစ်ခဲ့ပါတယ်အဲ့ဒီခရီးကဖြစ်ခဲ့တယ်ဆိုတော့ it was ဘာဖြစ်တာလဲပျော်ရွှင်စရာစွန့်စားခန်းတစ်ခုဆိုတော့ a fantastic adventure ဘယ်သူတွေနဲ့အတူသွားတာလဲငါမိသားစုနဲ့အတူဆိုတော့ with my family ကဲအားလုံးပေါင်းလို့ရပြီ it was a fantastic adventure with my familyအဲ့ခရီးကငါမိသားစုနဲ့အတူပျော်ရွှင်စရာစွန့်စားခန်းလေးဖြစ်ခဲ့ပါတယ်။ငါတို့ကကမ်းခြေကိုရောက်ဖို့ကားနဲ့ခရီးသွားခဲ့ပါတယ်။ငါတို့ကခရီးသွားခဲ့တယ်ဆိုတော့ we travel ဘာနဲ့သွားတာလဲကားနဲ့ဆိုတော့ by car ဘာလို့ဖို့လဲရောက်ရှိဖို့ to reach ဘယ်လိုလဲကမ်းခြေကိုပေါ့ the beach ဒီတော့အားလုံးပေါင်းမယ် we travel by car to reach the beach ငါတို့ကကမ်းခြေကိုရောက်ဖို့ကားနဲ့ခရီးသွားခဲ့ပါတယ်။ခေတ္တဆိုရင်ဆက်ပြောကြည့်အောင်။ခရီးကနိုင်ပေါင်းများစွာကြာတယ်။သို့ပေမဲ့အဲ့ဒါကတန်ပါတယ်။ခရီးကကြာတယ်ဆိုတော့ the journey took ဘယ်လောက်ကြာတာလဲ။နိုင်ပေါင်းများစွာကြာတာ many hours သို့ပေမဲ့အဲ့ဒါကတန်ပါတယ်ဆိုတော့ but it was worth it အဲ့ဒါကတန်တယ်ဆိုတာနိုင်ပေါင်းများစွာအချိန်ပေးရပေမဲ့တန်ပါတယ်လို့ဆိုလိုတာဖြစ်ပါတယ်။ဒါဆိုရင်ပြန်ပေါင်းကြည့်မယ်။ The journey took many hours, but it was worth it. ခရီးကနိုင်ပေါင်းများစွာကြာတယ်။သို့ပေမဲ့အဲ့ဒါကတန်ပါတယ်။ဒါဆိုကမ်းခြေရောက်ပြီးတဲ့အကြောင်းပြောမယ်။ကမ်းခြေကအံ့ဩစရာကောင်းလောက်အောင်လှပပြီးရွှေရောင်သဲတွေရှိပါတယ်။ကမ်းခြေကဖြစ်တဲ့ဆိုတော့ the beach was ဒီနေရာမှာသွားခဲ့ဘူးတဲ့ခရီးတစ်ခုကိုပြန်ပြောတာဖြစ်တဲ့အတွက် verb တွေအကုန်လုံးက past tense တွေပဲဖြစ်ပါတယ်။ကဲဒါဆိုရင်ဆက်ပြောရအောင်။ဘာဖြစ်တာလဲ။အံ့ဩစရာကောင်းလောက်အောင်လှပတာဆိုတော့ incredibly beautiful ပြီးတော့ and ရှိရဆိုတော့ had ဘာရှိတာလဲ။ရွှေရောင်သဲတွေလို့တင်စားထားတော့ golden sun ကဲဒါဆိုရင်အားလုံးပေါင်းလို့ရပြီ။ The beach was incredibly beautiful and had golden sunကမ်းခြေကအံ့ဩစရာကောင်းလောက်အောင်လှပပြီးတော့ရွှေရောင်သဲတွေရှိပါတယ်။ကဲဒါဆိုရင်ကမ်းခြေရောက်ပြီးတော့ဘယ်မှာဘလို့တဲတယ်ဆိုတာလေးဆက်ပြောမယ်။ငါတို့ကကမ်းခြေနဲ့နီးတဲ့တက်တောင့်တက်တာရှိသောဘန်ဂလိုမှာတဲပါတယ်။ငါတို့ကတဲတယ်ဆိုတော့ we stay ဘယ်မှာတဲတာလဲ။တက်တောင့်တက်တာဖြစ်တဲ့ဘန်ဂလိုမှာဆိုတော့ in a cozy bungalow ကမ်းခြေနဲ့နီးတော့လို့လည်းပါသေးတယ်။ဒီတော့ near the beach ဒါဆိုရင်အားလုံးပေါင်းလို့ရပြီ။ We stay in a cozy bungalow near the beach. ငါတို့ကကမ်းခြေနဲ့နီးတဲ့တက်တောင့်တက်တာရှိသောဘန်ဂလိုမှာတဲပါတယ်။ငါကပင်လယ်ထဲမှာနေတိုင်းရေကူးခဲ့တယ်။ဘာကြောင့်လဲဆိုတော့ရေကနွေးလို့ဖြစ်ပါတယ်။ငါကရေကူးခဲ့တယ်ဆိုတော့ I swam ဘယ်မှာကူးတာလဲ။ပင်လယ်ထဲမှာပေါ့။ In the sea ဘာကြောင့်ကူးတာလဲ။ဘာကြောင့်လဲဆိုတော့ရေကနွေးလို့ပေါ့။ Because the water was warm ဒါကြောင့်မို့လို့အားလုံးပြန်ပေါင်းကြည့်မယ်ဆိုရင် I swam in the sea every day because the water was warm ငါကပင်လယ်ထဲမှာနေတိုင်းရေကူးခဲ့တယ်။ဘာကြောင့်လဲဆိုတော့ရေကနွေးလို့ဖြစ်ပါတယ်။နောက်ထပ်ဘာတွေဆက်ပြောဦးမလဲ။ကမ်းခြေမှာဘာတွေလုပ်ခဲ့လဲဆိုတာတွေကိုဆက်ပြောမှာပေါ့။ငါတို့ကသဲနန်းတော်ကိုတိဆောက်ခဲ့ကြပြီးကမ်းခြေမှာဂိမ်းကစားခဲ့ကြပါတယ်။ငါတို့ကတိဆောက်ခဲ့တယ်ဆိုတော့ we built
ဘာကိုတိဆောက်တာလဲသဲနန်းတော်ကို Sun Casters ပြီးတော့ဂိမ်းကစားခဲ့ကြတယ်ဆိုတော့ and play games ဘယ်မှာကစားတာလဲကမ်းခြေမှာပေါ့ကမ်းခြေမှာဆိုတော့ on the beach ဒါဆိုရင်အားလုံးသိသွားပြီ we built sun casters and play games on the beach ငါတို့ကသဲနန်းတော်ကိုတိဆောက်ခဲ့ကြပြီးတော့ကမ်းခြေမှာဂိမ်းကစားခဲ့ကြပါတယ်ကဲဒါဆိုကမ်းခြေမှာဘာတွေထပ်လုပ်ကြအောင်လဲငါကအမတ်တရလက်ဆောင်အဖြစ်ခရုကွင်းတွေလိုက်စုခဲ့ပါတယ်ငါကလိုက်စုခဲ့တယ်ဆိုတော့ I collected ဘာကိုစုတာလဲခရုကွင်းတွေဆိုတော့ seashells ဘာလို့စုတာလဲအမတ်တရပစ္စည်းအဖြစ်ဆိုတော့ as souvenirs I collected seashells as souvenirs ငါကအမတ်တရလက်ဆောင်အဖြစ်ခရုကွင်းတွေလိုက်စုခဲ့ပါတယ်ချောင်းသာကမ်းခြေမှာနေဝင်ခြင်းကရင်သက်ရှူမောပွဲကောင်းပါတယ်နေဝင်ခြင်းကရင်သက်ရှူမောပွဲကောင်းတာဆိုတော့ The sunsets were breathtaking ဘယ်မှာရှိတဲ့နေဝင်ခြင်းကလေချောင်းသာကမ်းခြေမှာဆိုတော့ at ချောင်းသာ beach ဒါဆိုရင်အားလုံးပေါင်းလို့ရပြီ The sunsets at ချောင်းသာ beach were breathtaking ချောင်းသာကမ်းခြေမှာနေဝင်ခြင်းကရင်သက်ရှူမောပွဲကောင်းပါတယ်ဒါဆိုရင်ဆက်ပြောရအောင်ငါတို့ကဒေသခံစားတောက်ဆိုင်ကအရသာရှိတဲ့ပင်လယ်စာတွေကိုကြိုက်တယ်။ငါတို့ကကြိုက်တယ်ဆိုတော့ we enjoy ဘာကြိုက်တာလဲအရသာရှိတဲ့ပင်လယ်စာတွေဆိုတော့ delicious seafood ဘယ်ကပင်လယ်စာတွေလဲဒေသခံစားတောက်ဆိုင်တွေကဆိုတော့ at the local restaurants ဒါဆိုရင်ပေါင်းလို့ရပြီ we enjoy delicious seafood at the local restaurant ငါတို့ကဒေသခံစားတောက်ဆိုင်ကအရသာရှိတဲ့ပင်လယ်စာတွေကိုကြိုက်တယ်။နောက်ထပ်ဘာတွေစားခဲ့လဲဆိုတာကိုအသေးစိတ်ထပ်ပြီးတော့ပြောကြည့်ရအောင်။ငါကငါးကြော်ကိုပထမဆုံးအကြိမ်ဖြစ်မီးစမ်းခဲ့ပြီးတော့အဲ့ဒါကအရသာရှိတယ်။ငါကမီးစမ်းကြည့်ခဲ့တယ်ဆိုတော့ I try ဘာကိုမြည်တာလဲငါးကြော်ကိုပေါ့ Fried fish ပထမဆုံးအကြိမ်ဖြစ်ဆိုတော့ for the first time ဘယ်လိုအရသာရှိလဲအဲ့ဒါကအရသာရှိခဲ့တယ်It was delicious ဒါဆိုရင်စာကြောင်းပြည့်စုံတွေ့ရပြီ I tried fried fish for the first time and it was delicious ငါကငါးကြော်ကိုပထမဆုံးအကြိမ်ဖြစ်မီးစမ်းခဲ့ပြီးတော့အဲ့ဒါကအရသာရှိပါတယ်နောက်တစ်ခုထပ်ပြောမယ်ကမ်းခြေမှာရင်းနှီးဖော်ရွေတဲ့လူများစွာရှိတယ်ရင်းနှီးဖော်ရွေတဲ့လူများစွာရှိတယ်ဆိုတာက there were many friendly people ဘယ်မှာရှိတာလဲကမ်းခြေမှာဆိုတော့ on the beach ဒါဆိုရင် there were many friendly people on the beach ကမ်းခြေမှာရင်းနှီးဖော်ရွေတဲ့လူများစွာရှိတယ်ငါတို့ကကမ်းခြေတစ်လျှောက်လမ်းအကြာကြီးရှောက်ခဲ့ကြတယ်ငါတို့ကလမ်းလျှောက်ခဲ့ကြတယ်ဆိုတော့ we took long walks ဘယ်မှာရှောက်ကြတာလဲကမ်းခြေတစ်လျှောက်ဆိုတော့ along the shoreline ဒါကြောင့်မို့ we took long walks along the shorelineငါတို့ကကမ်းခြေတစ်လျှောက်လမ်းကြိုင်ရှောက်ခဲ့ကြတယ်။နောက်ပြီးတော့ကမ်းခြေမှာဘာတွေမြင်ခဲ့ရသေးလဲထပ်ပြီးတော့ပြောမယ်။ငါကအဝေးကအယောင်စုံတဲ့လှေတွေကိုမြင်ခဲ့တယ်။ငါကမြင်ခဲ့တယ်ဆိုတော့လွယ်လွယ်လေးပဲ။ I saw ဘာတွေမြင်တာလဲ။အယောင်စုံတဲ့လှေတွေဆိုတော့ colorful boats ဘယ်ကလှေတွေလဲ။အဝေးမှာရှိတဲ့လှေတွေဆိုတော့ in the distance ဒါဆိုရင်အားလုံးပေါင်းလို့ရပြီ။ I saw colorful boats in the distanceငါကအဝေးကအယောင်စုံတဲ့လှေတွေကိုမြင်ခဲ့တယ်။ဒီနေ့ငါတို့ကအနီးနားမှာရှိတဲ့ကျွန်းတွေကိုတွားရောက်လေ့လာဖို့လှည့်စည်းခဲ့ကြပါတယ်။ဒီနေ့ဆိုတော့ one day ငါတို့ကလှည့်စည်းခဲ့ကြပါတယ်။ We went on a boat ride ဘယ်ကိုတွားခဲ့တာလဲ။အနီးနားရှိတဲ့ကျွန်းတွေကိုဆိုတော့ nearby Iceland ဘာလို့ဖို့လဲ။တွားရောက်လေ့လာဖို့ဆိုတော့ to explore ဒါဆိုရင်အားလုံးသိသွားပြီ။ One day we went on a boat ride to explore nearby islands ဒီနေ့ငါတို့ကအနီးနားမှာရှိတဲ့ကျွန်းတွေကိုတွားရောက်လေ့လာဖို့လှည့်စည်းခဲ့ကြပါတယ်။ကဲတစ်ပြည့်ချင်းစဉ်းစားလို့ရှိရင်လွယ်လွယ်လေးပဲနော်။ဒါဆိုရင်ဆက်ပြီးတော့ကြည့်ကြမယ်။ငါတို့လေဘေးမှာရေကူးသွားတဲ့လင်းပိုင်တွေကိုမြင်ခဲ့ပါတယ်။ငါကမြင်ခဲ့တယ်ဆိုတော့ I saw ဘာတွေမြင်ခဲ့တာလဲ။လင်းပိုင်တွေဆိုတော့ dolphins ဘယ်မှာမြင်တာလဲ။ငါတို့လှေဘေးမှာရေကူးသွားတဲ့လင်းပိုင်တွေဆိုတော့ swimming alongside our boat ဒါကြောင့်
အားလုံးပေါင်းကြည့်မယ် I saw dolphins swimming alongside our boat ငါတို့လှေဘေးမှာရေကူးသွားတဲ့လင်းပိုင်တွေကိုမြင်ခဲ့ပါတယ်အဲ့ဒါကအံ့ဩစရာအတွေ့အကြုံတစ်ခုဖြစ်ပါတယ်အဲ့ဒါကဖြစ်တယ်ဆိုတော့ it was ဘာဖြစ်တာလဲအံ့ဩစရာအတွေ့အကြုံတစ်ခုဆိုတော့ a magical experience it was a magical experience ထိုဟာကအံ့ဩစရာအတွေ့အကြုံတစ်ခုပဲဖြစ်ပါတယ်ငါကကမ်းခြေမှာဈေးသည်တွေစီကအုံးရည်မြည်ဆန်းကြည့်ခဲ့ပါသေးတယ်ငါကမြည်ဆန်းကြည့်ခဲ့တယ်ဆိုတော့သိသွားပြီ I also got to try ဘာကိုမြည်ဆန်းကြည့်တာလဲအုံးရည်ကိုပေါ့ coconut water ဘသူတွေစီကနေလဲကမ်းခြေမှာရှိတဲ့ဈေးသည်တွေစီကနေ from the vendors on the beach ဒါကြောင့်မို့အားလုံးပေါင်းကြည့်မယ် I also got to try coconut water from a vendor on the beach ငါကကမ်းခြေမှာဈေးသည်တွေစီကအုံးရည်တောက်ကြည့်ခဲ့ပါသေးတယ်ငါတို့ကညနေခင်းမှာရိုးရာအကဖျော်ဖြေမှုကိုလည်းကြည့်ခဲ့ကြတယ်ငါတို့ကကြည့်ခဲ့ကြတယ်ဆိုတော့ we watched ဘာကိုကြည့်ခဲ့တာလဲရိုးရာအကဖျော်ဖြေမှုဆိုတော့ traditional dance performance ဘယ်ချိန်မှကြည့်တာလဲညနေခင်းမှာ in the evening ဆိုတော့အားလုံးပေါင်းကြည့်မယ် we watched traditional dance performance in the evening ငါတို့ကညနေခင်းမှာရိုးရာအကဖျော်ဖြေမှုကိုလည်းကြည့်ခဲ့ကြတယ်ငါကခရီးကိုတတိယနေစီဖို့ပုံတွေအများကြီးရိုက်ခဲ့တယ်ငါကပုံတွေအများကြီးရိုက်ခဲ့တယ်ဆိုတော့ I took lots of photos ဘာလို့ဖို့ရိုက်တာလဲခရီးကိုတတိယနေစီဖို့ဆိုတော့ to remember the trip ဒါဆိုရင်သိတာပြီ I took lots of photos to remember the trip ငါကခရီးကိုတတိယနေစီဖို့ပုံတွေအများကြီးရိုက်ခဲ့တယ်ဒါဆိုရင်ချောင်းသားမှာဘာတွေလုပ်ခဲ့လဲဆိုတာတွေကိုပြောရတာပြည့်ပြည့်စုံစုံဖြစ်သွားပြီဒီတော့နောက်ဆုံးနောက်ဆက်တဲ့အနေနဲ့ပြောမယ်ငါတို့နောက်ဆုံးနေ့မှာငါချောင်းသားကမ်းခြေကနေထွက်ခွာရလို့ဝမ်းနေခဲ့တယ်ငါတို့နောက်ဆုံးနေ့မှာဆိုတော့ on our last day ငါကဝမ်းနေခဲ့တာဆိုတော့ I was sad ကမ်းခြေကနေထွက်ခွာရလို့ဆိုတော့ to leave Chaung Thar beach ဒါကြောင့်အားလုံးပေါင်းကြည့်မယ် on our last day I was sad to leave Chaung Thar beach ငါတို့နောက်ဆုံးနေ့မှာငါချောင်းသာကမ်းခြေကနေထွက်ခွာရလို့ဝမ်းနေခဲ့တယ်ငါတို့ကအလဲပတ်ခရီးကိုတတိယနေစီဖို့အမတ်တရပစ္စည်းတွေဝယ်ခဲ့ပါတယ်ငါတို့ကဝယ်ခဲ့တယ်ဆိုတော့ we bought ဘာတွေဝယ်ခဲ့တာလဲအမတ်တရပစ္စည်းတွေဆိုတော့ခုနသုံးမိသားစကားလုံးလေး souvenirs ခရီးကိုအမတ်တရရှိနေစီဖို့ဆိုတော့ to remember our visits ဒါဆိုသိသွားပြီ we bought souvenirs to remember our visit ငါတို့ကအလဲအပတ်ခရီးကိုတတိယနေစီဖို့အမတ်တရပစ္စည်းလေးတွေဝယ်ခဲ့ပါတယ်နောက်ပြီးတော့ထပ်ပြောကြည့်မယ်ငါကတနေ့မှာဒီလိုလှပတဲ့ကမ်းခြေကိုထပ်ပြီးအလဲသွားမယ်လို့မျှော်လင့်ပါတယ်ငါကမျှော်လင့်ပါတယ်ဆိုတော့ I hope အလဲသွားရင်ဆိုတော့ to visit ဘယ်ကိုသွားမှာလဲဒီလိုလှပတဲ့ကမ်းခြေဆိုတော့ this beautiful beach တနေ့မှာထပ်ပြီးတော့ဆိုတော့ again someday ဒါဆိုအားလုံးပေါင်းကြည့်မယ် I hope to visit this beautiful beach again someday ငါကတနေ့မှာဒီလိုလှပတဲ့ကမ်းခြေကိုထပ်ပြီးအလဲသွားမယ်လို့မျှော်လင့်ပါတယ်ခေဒါဆိုနောက်ဆုံးစာကြောင်းလေးနဲ့အဆုံးသတ်မယ်ချောင်းသာကမ်းခြေကငါရဲ့နှလုံးသားထဲမှာအထူးနေရာတစ်ခုအဖြစ်အမြဲရှိနေမှာပါချောင်းသာကမ်းခြေကအမြဲရှိနေမှာဆိုတော့ချောင်းသာ beach will always hold ဘယ်လိုနေရာမျိုးလဲအထူးနေရာတစ်ခုအဖြစ် a special place ဘယ်မှာလဲငါရဲ့နှလုံးသားထဲမှာဆိုတော့ in my heart ဒါကြောင့်မို့အားလုံးကိုပေါင်းကြည့်မယ် Chaung Thar beach will always hold a special place in my heart ချောင်းသာကမ်းခြေကငါရဲ့နှလုံးသားထဲမှာအထူးနေရာတစ်ခုအဖြစ်အမြဲရှိနေမှာပါကြည့်ဒါဆိုရင်တော့ချောင်းသာကမ်းခြေကိုအလဲသွားခဲ့တဲ့အကြောင်းလေးကိုမြန်မာလိုတွေးပြီးတော့အင်္ဂလိပ်လိုဘယ်လိုရေးရမလဲဆိုတာသိသွားကြပါပြီအကယ်၍တကယ်ချင်းကတစ်လအတွင်းမှာအင်္ဂလိပ်စာကိုအမြန်ဆုံးနည်းနဲ့တိုးတက်အောင်လေ့လာခြင်းနေတယ်ဆိုရင်တော့အခုဗီဒီယိုလေးကိုမဖြစ်မနေကြည့်သင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်See you all again in the next video. Bye bye everyone.